အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့ England Premier League Club နဲ့ဥရောပဘောလုံးကဘာအတွက်မကြမီ January ကာလအပြောင်းအရွှေ့ရောက်တဲ့အခါမှာသူတို့အတွက်နောက်ထပ်စိတ်ပူရမယ့်အခြေအနေတစ်ခုရှိတယ်အဲ့ဒါကဘာလဲဆို Saudi Pro League ရဲ့ပြဿနာပေါ့လေ Saudi Pro League ကနောက်ထပ်ထိတ်တန့်အဆင့်ရှိတဲ့ကစားသမားတွေကိုထပ်ခေါ်သွားနိုင်တဲ့အခြေအနေကြောင့်ပဲဆိုတော့ဟိုတလောကပဲ Saudi ရဲ့ဒီအပြောင်းအရွှေ့ဒရိုက်တာပေါ့လေအရင် Chelsea ရဲ့အားကစားဒရိုက်တာဟောင်းကဘာပြောလဲဆိုတော့ Saudi Arabia က January ကာလနဲ့နွေရာသီမှာနောက်ထပ်ထိတ်တန့်ကစားသမားတွေကိုဘီလီယံချီထပ်ခေါ်ပြီးတော့အပြောင်းအရွှေ့အတွက်အသုံးစီထပ်သုံးပြီးတော့ထပ်ကြိုးစားမယ်ကျွန်တော်အခုလောလောဆယ်မှာ Saudi Pro League မှာသူတို့ရဲ့ policy ရှိတယ်အဲ့ policy ကကလပ်သင်းတစ်သင်းဟာနိုင်ငံသားကစားသမား၈ယောက်သာအများဆုံးခေါ်ယူရမယ်ထည့်သွင်းရမယ်ခေါ်ယူလို့ရတယ်ဗျာထည့်သွင်းအသုံးပြုခွင့်ဒါကလပ်မှာ register လုပ်တဲ့ maximum amount ပေါ့အများဆုံးအမောင့်က၈ယောက်ပဲရှိတယ်ဒါပေမဲ့ပြီးခဲ့တဲ့အစောပိုင်းတည်းက Saudi ကနေအဲ့ဒီစီရင်၈ယောက်ကနေနောက်ထပ်၂ယောက်တိုးပြီးတော့10ယောက်ထိခေါ်ယူခွင့်ပေးလိုက်တယ်ဆိုတော့အခုလောလောဆယ်မှာ10ယောက်ဆိုရင်ကလပ်အသင်းတိုင်းအသင်းတိုင်းက2ယောက်စီခေါ်ယူခွင့်ရှိလို့သူတို့ခေါ်ထားပြီးသား၈ယောက်ထဲကမကောင်းတဲ့ကစားမတွေကိုထုတ်ရင်အနည်းဆုံးတော့2ယောက်3ယောက်3ယောက်လောက်တော့2ယောက်ကနေ3 4ယောက်ထိခေါ်သွားနိုင်တယ်ဆိုတော့ဒီနေရာမှာဥပမာ example အနေနဲ့ဆိုရင်ဒါ AR League အသင်းကိုပြောင်းသွားပြီးတော့ Liverpool ကအလွတ်နဲ့ထွက်သွားတဲ့ Roberto Firmino ဆိုရင် AR League ရဲ့အသင်းကောင်းဆောင်ပေးထားတာသူဆက်ဆက်ချင်းပွဲစဉ်တက်မှာ hat-trick သွင်းပြီးကလေးကနေနောက်ပိုင်းမှာလုံးဝဂိုးမသွင်းနိုင်ပဲသူတန်းရုန်းကန်နေရတဲ့အတွက်သူအသင်းကပြန်ထွက်ချင်နေပြီဒီလိုပဲ AEDF ကခေါ်ထားတဲ့ Jota ဆိုလဲအသင်းကပြန်ထွက်ချင်နေပြီတစ်ချိန်တည်းမှာပဲ Ehala က Ruben Neves ဆိုလဲအသင်းပြောင်းနိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေတက်နေတယ်ဆိုတော့ဒီလိုကစားသမားတွေထွက်သွားရင်နောက်ထပ်2ယောက်3ယောက်မကခေါ်နိုင်နေဆိုတော့အခု Saudi Pro League ရဲ့ Director ရဲ့အဆိုအရထိတ်တန့်ကစားသမားတွေတဲက Kevin De Bruyne, Lewandowski အဲဒီတစ်ဖက်ကဒီကျွန်တော်ခုနပြောတဲ့ဒဲကနေနောက်ထပ်ကစားသမားတွေတဲကနေ Mohamed Salah အပါဝင် Thomas Partey, Carlo Casemiro, Christian Eriksen, Raphael Varane တစ်ချိန်တည်းမှာပဲဥရောပရဲ့ထိတ်တန့်တွေက Osimhen တို့တကယ်ဒိတ်ဒိတ်ကျဲတဲ့ Luka Modric တို့လူကစားသမားတွေ Toni Kroos တို့လူကစားသမားတွေကစားသမားတွေအားလုံးကိုသူတို့တောက်လျှောက်ချဉ်းကပ်နေတာ So sorry probably ကလည်းပြောထားပြီးသားငါတို့အရင်တုန်းက၈ယောက်ပဲခေါ်ခွင့်ရှိတဲ့ Bleach ကအခု10ယောက်ထိထည့်လို့ရပြီတသိန်းမှာ10ယောက်ထိသုံးလို့ရပြီ register 6ယောက်ကနေ10ယောက်ထိဆို2ယောက်တိုးခွင့်ရတော့အသင်းတိုင်းက2ယောက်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 ထပ်တိုးလို့ရတယ်ဆိုတော့ဒီနေရာမှာ Mohamed Salah ကို Saudi Dry ရဲ့အဆိုအရ Mohamed Salah ကိုသူတို့ခေါ်ခြင်းပေမဲ့ Salah ကအသင်းမှာဆက်နေနိုင်ပွဲရှိတဲ့အတွက်နွေရာသီမှပဲသူ့ကိုခေါ်နိုင်ဖို့များတယ်ဒါပေမဲ့သူ့ရဲ့အပြောင်းရွှေ့သူ့ရဲ့ contract က2025မှာ Liverpool နဲ့ကုန်ဆုံးမှာဖြစ်တဲ့အတွက်သူတို့ဘက်ကမိုမက်ဆာလက်ကိုနွေရာသီမှာထပ်ကမ်းလာမယ်။ဒါပေမဲ့ဒီချိန်မှာလစ်ဗာပူးကိုပြီးခဲ့တဲ့ဇန်နဝါရီတုန်းကကမ်းလှမ်းခဲ့တဲ့နွေရာသီတုန်းကကမ်းလှမ်းခဲ့တဲ့215တန်18တန်ရမှာမဟုတ်တော့ဘူး။ဘာလို့လဲဆိုတော့စာချုပ်ကတစ်နှစ်ပဲကျန်တဲ့ကြောင့်ဆာလက်ကအဲ့ချိန်သူ80-80ကနေ100လောက်တော့မက်ဆီမန်ပေးနိုင်သေးတယ်။ဒါပေမဲ့မိုဟာမက်ဆာလက်ကိုဆိုဒီကစောင်းရာသီမှာလူချင်းပေမဲ့ရဖို့ခက်တဲ့အတွက်နွေရာသီကိုတာကတ်ထားတယ်။ဟိုတစ်နှစ်တုန်းကကဘာကလပ်ပြိုင်ပွဲမတိုင်ခင်မှာရော Saudi Pro League မှာရောအဲ့မှာကျင်းပတဲ့အချိန်မှာ Kevin De Bruyne က Saudi ပြည်သက်တည်နေကြားမှာဘောလုံးပွဲကြည့်နေရင်လည်း Saudi ကပြည်သက်တော်တော်များများကရောနောက် Saudi ရဲ့အကြီးအကဲတော်တော်များများက Kevin De Bruyne ကို Saudi Arabia League ကိုပြောင်းဖို့ချင်းဒီအားလုံးကစီယုံကြတယ်။အာဒီ League ကိုပြောင်းခဲ့ပါပြောင်းပေးရတယ်ကျွန်တော် Replay တစ်ခုတော့တွေ့သေးတယ်။ Kevin De Bruyne ကဘာပြောလဲဆိုအယံပူလွန်းနေတယ်ငါအခုဒီကိုလာတာတော့မှဒါရေစိမ်နေရတယ်အေးကန်းနဲ့မှပဲနေရပြီးတော့အမတန်ပူတဲ့အတွက်ကြောင့်ဒီမှာကစားဖို့ဆိုတော့အမတန်ခက်ခဲလွန်းနေဖြစ်နိုင်ခြင်းလုံးဝမရှိဘူးအယံပူလွန်းတယ်လို့ပြောထားတယ်ဒါကိုကြည့်ခြင်းအဖြစ်ဒီဝေသားကို तू မကြိုက်တဲ့သဘောဖြစ်နိုင်တယ် maybe ဒါသူ့ရဲ့ဒါပေမဲ့သူ့ရဲ့ De Bruyne ရဲ့ contract ကလည်း2025မှာကုန်မယ်ဘာစီလိုနာကလည်း35နှစ်ရရှိပြီးခြေချနေတဲ့ Lewandowski ကိုထုတ်ချင်တော့ Saudi Arabia ကလည်းသူတို့ရဲ့ option ဖြစ်နိုင်ပြီးတော့ Lewandowski ကလည်းအပြောင်းအရွှေ့ဖြစ်နိုင်သူစာချုပ်သက်တမ်းကုန်တော့မဲ့ Toni Kroos တို့ Luka Modric တို့ကလည်း Saudi ရဲ့ option ဖြစ်နိုင်တဲ့ရောင်းချနေတဲ့ Arsenal ကလည်း party ကို Saudi ကိုရောင်းနိုင်ပွဲရှိပြီးတော့တစ်ချိန်တည်းမှာပဲ Carlo Casemiro, Raphael Varane, Christian Eriksen, Jadon Sancho အစရှိတဲ့ Man United ကစားသမားတွေအများစုနဲ့ဥရောပထိပ်တန်းကစားသမားတွေအားလုံးဟာ
sodium target ထားခြင်း ਨੇ sodium pressure ပေးခြင်း so နောက်ထပ် 2 ရောက်စီခေါ်လို့ရတယ်ကျွန်တော်သိကြတယ်အသေးနိုင်ရသူတို့ကစားမတွေတနည်းနည်းတော့ pressure များမှာဒါပေမဲ့တခုတော့ရှိတာပေါ့လေအရင်တော့ကလိုမျိုးထုတ်ပို့လေတိတ်တဲ့ကိုအများကြီးထုတ်ရောက်ဖို့ကတော့ sodium အများကြီးဝင်နိုင်မှာမဟုတ်ဘူး ဒါပေမဲ့တခုတော့ရှိရပါလေအသင်းကြီးတိုင်းမဟုတ်ပေမဲ့အသင်းအလက်အသင်းတွေလည်းကြံသေးတဲ့အတွက်ကြောင့်ဘာမှမဆိုဖြစ်နိုင်တယ်ဒါပေမဲ့သေးကြတော့ကစားမဝယ်ယူခွင့်ရှေ့ရောက်ကနေ register လုပ်ခွင့်ရှေ့ရောက်ကနေဆက်ရောက်ထိထိုးတဲ့ policy ကြောင့် နောက်ထပ်ထိတ်တန်းကစားမတွေ premier league ကစားမတွေတို့ဆိုရင်စရာထပ်ပြီးရှိတဲ့အကြောင်းကိုဆိုဒီကအားလုံးကိုသတိပေးလိုက်ပါပြီအားလုံးကိုကျေးဇူးတင်ပါတယ်ဘသူတွ